ငွေသီးအချောက်တောင်လေးတွေကိုတိတ်ပါမယ် US မှာဝယ်လို့ရတဲ့ငွေသီးအချောက်တောင်နေရာလေးတိတိချာချာချောက်တယ်အထဲမှာလည်းမှုတွေပါတွေလုံးဝမရှိဘူးဒါကြောင့်တချို့တင်ငယ်ချင်းတွေပြောတယ်ဗမာပြည်ကိုငွေသီးချောက်ဝယ်ပြီးပြန်ကြတယ်တဲ့လုံးဝမှုမတွေ့ရအောင်နော်နောက်သူကကျွတ်ဆက်ဆက်ကလေးဒါကြောင့်မလို့တိတ်ရတာလဲလွယ်တယ်နေပူလှမ်းနေစရာတွေပါတွေလည်းမလိုဘူးများသောအားဖြင့်ဒီအညာမပါဘူးဆိုပေမဲ့တချို့တလေတော့အညာလေးပါတတ်တယ်အဲ့ဒါလေးတွေကိုဖယ်ထုတ်ပေးတယ်နော်ဒါကတော့မမီးငွေသီးကြည့်ရမှာအသုံးပြုမဲ့ဘလန်ဒါရဲ့ဓလက်လေးတွေဖြစ်ပါတယ်ဒီဘလန်ဒါလေးကလေကိုရီးယားမိတ်လေးမမီးကအဲ့ဒါကောင်းမယ်ထင်ပြီးဝယ်မိတာတိတ်လည်းမသုံးရသေးခင်မှာအဲ့ဒီအောက်ကအုံသားလေးတွေကအက်ပြီးကွဲနေပြီနောက်တိတ်ကြကြသုံးရတော့မယ်မဟုတ်ဘူးသူအလုပ်လုပ်ပုံကတော့ကောင်းတယ်အတန်နည်းနည်းစူတယ်ပစ္စည်းကဈေးကြည့်ပြီးတော့ကြာကြာအသုံးမခံဘူးအဲ့ဒါတခုတော့မကြိုက်ဘူးအခုလိုမျိုးဒီကြိတ်တဲ့ခါမှာဒလက်လေးခုကိုသုံးလို့ရှိရင်အရန်ညက်အောင်မရဘူးဒီထက်ပိုညက်ချင်ရင်ဒလက်လေးခုနဲ့အရင်ကြိတ်ပြီးတော့မှဒလက်နှစ်ခုကိုပြောင်းပြီးတော့ကြိတ်ပေးရတယ်မမီးကတော့ခက်ချင်းချင်းလေးလည်းကိစ္စမရှိဘူးဆင်းချက်တာမှအဆင်ပြေတယ်ဒါကြောင့်မလို့အရန်ညက်အောင်မကြိတ်ပါဘူးအခုအနေလောက်ဆိုရင်ရပြီအစီတွေနည်းနည်းတက်နေတယ်ဆိုပေမဲ့ဟင်းချက်တဲ့ခါမှာသူဖတ်တာသူပျောက်သွားပါလိမ့်မယ်လေလုံးမှုရဲထဲ့ပြီးတော့ရေခဲတစ်တာထဲမှာတင်နိုင်ပါတယ်။အင်ရှင်မတို့စိတ်ဆိုင်တွေ့တဲ့မီနီဘလန်ဒါလေးတွေရှိရင်တစ်စိတ်လေးတွေပြောပြပေးခဲ့ပါကျေးဇူးတင်ပါတယ်ရှင်။